စပီမိတ်ဆွေများတပည့်လုံးရှိကျွန်တော်စာဖတ်ပရိသတ်များနဲ့ကျွန်တော်ထံသို့စာအားဖြင့်၎င်းလူကိုယ်တိုင်လာရောက်၍၎င်းဆက်သွယ်ကြသည်များတွင်အချို့စာပေဝါဒနာရှင်တို့သည်မိမိတဦးတယောက်ထဲမှပဲတော်ရာစိတ်စာကိုအကြိုက်ချင်းတူညီကြသောမိအဖွားများတားမိများတားဖာများဖြင့်တငယ်ချင်းမိတ်ဆွေတွေစုပေါင်း၍လာတတ်သည်ကိုလည်းတွေ့ရပါသည်ရင်ကြောင်းများကိုကျွန်တော်ဒီအခွင့်အရေးရေးလေးရှိသည့်တိုင်ရခင်သားကလေမယားနှစ်စုံတွဲအကြောင်းဖော်ပြခဲ့သည်ပထမတစ်စုံတွဲကသူ့လင်မြင်ငယ်နေသည်ဟုကျွန်တော်ထံလာရောက်တိုင်ကြားခြင်းဖြစ်၍ဟုတ်တော်ရှိမဟုတ်တော်ရှိမလျော်သောကိစ္စဖြစ်သည့်အတွက်သူတို့၏နာမည်နေရာတူကိုတိကျထင်ရှားစွာမဖော်ပြခဲ့ပါယခုချိန်၌သူတို့သတိမောင်နှံပြန်လည်တင်းမြတ်နေကြပြီဟုမျော်လင့်ပါသည်ဒုတိယဆုံးတွဲကတော့စာပေယောဂိတပါဝါဒနာတူခြင်းမှုစာဖတ်သူအဖို့ဝမ်းမြောက်အားကြွယ်ရှိလာသောကြောင့်ဖြူးမျိုးမှចောင်းစရာကိုတင်ထိုးနှင့်ဆရာမမအေးအေးရီတို့ဖြစ်ကြောင်းအတိအကျဖော်ပြခဲ့ပါသည်ယခုလာကျွန်တော်ရေးသားမိကတော့တော်ရာစိတ်စာကိုအကြိုက်ချင်းတူညီကြသောတငယ်ချင်းမိတ်ဆွေများလွန်ခဲ့သောဖေဖော်ဝါရီလကတည်းကကျွန်တော်တို့မွေးငါးဆိုင်တိမ့်လာသောအခါစကားဆောင်ပါလာပါသည်19ရက်2လ86တိုက်268အခန်း73အရှိရန်ကင်လီးစားရသောဆရာတော်ရာစီခင်ဗျာတာဝန်ရရခိုင်ပြည်နယ်သို့ကျွန်တော်ရောက်ရှိနေအောင်ယခုခွင့်ပြင်ပြန်လာသည်စစ်တွေမြို့မှဆရာစာဖတ်ပရိသတ်တဦးဖြစ်သူကျွန်တော်မိတ်ဆွေကိုထွန်းဦးကျော်ကဆရာအားပစ္စည်းတခုကရောလိုက်ပါသည်စာတောင်လေးရေးပေးလိုက်ပါသည်ကျွန်တော်ကိုယ်တိုင်ကလည်းဆရာစာဖတ်ပရိသတ်ဖြစ်အောင်ထိုးသူနှင့်ခင်မင်ရခြင်းအမှုသည်ပင်ဆရာအားဗဟုပြု၍ဖန်တီးလာခြင်းဖြစ်ပါသည်စင်စစ်ကျွန်တော်မှာဆရာထံအကျွေးဆင်ရန်တာဝန်ပြက်ကွက်ခဲ့သူတဦးဖြစ်ပါ၏ပါကြွေးဆိုသည်ကိုမူကျွန်တော်လာမှရှင်းမရသေးရောဆရာထို့ကြောင့်မိဒီနေ့ရက်အချိန်တွင်ဆရာနှင့်အီစီသာတွေ့နိုင်မည်ကိုအမိန့်ရှိပါခင်ဗျာဆရာကျမ်းပါပါသည်ရုပ်သေးလေးသားစွာဖြင့်လာရောက်ကရဝပြုလိုသူတိမ့်ဟန်ဤစာအုပ်ဖတ်ပြီးနောက်ကျွန်တော်ဇနီးအောင်ဟေ့မေရဲ့ငါကသူနဲ့တွေ့ဖို့နေ့နဲ့အချိန်ပေးအောင်မယ်ဆိုတော့မင်းမလို့ပြောခဲ့လေမေထိုစာယူလာခဲ့ဒီမှာဖေဖော်ဝါရီ21ရက်တောက်ကြာနေ့ဖြစ်လျာတနင်္ဂနွေနေ့မနေ့လာခဲ့ပါမောက်ကိုပြောထားလိုက်ပါမယ်လို့ချိန်ခဲ့ပါတယ်အေးကောင်းပါတယ်ကွာထိုနေ့နဲ့9နာရီခန့်တွင်အသက်40ဝန်းကျင်လူရွယ်နှစ်ယောက်ကျွန်တော်ဤသို့ရောက်လာကြသည်ရှေးမှဦးဆောင်လာသူကကျွန်တော်ကသိရမှာဆရာသူ့လက်ထဲမှာပါလာသည့်ပလတ်စတစ်အိမ်နဲ့ရခိုင်မစိုးတထည်ပစိုးကြောင့်တထုပ်ကိုကျွန်တော်ရှေ့ဇဝဲပေါ်တင်လိုက်ပြီးပစိုးကတော့စစ်တွေကဆရာတပည့်ကိုထွန်းဦးကျော်ကရောလိုက်တာပါဟောဒီမှာသူ့စာတစောင်းလေးပြလိုက်ပါတယ်ပစိုးကြောင့်ကတော့ကျွန်တော်ကရောတာပါဖျားပုံပစိုးကြောင့်ဒီနေမြန်ဒီလားဆရာအိုးမနေပါဘူးဗျာ50သားလောက်ရှိနေတာပဲဖျားပုံပစိုးကြောင့်ကခုနေတပိတ်တာ150ကျော်နေတာဗျကျုပ်တို့ဒီလောက်များများဝယ်မစားနိုင်တာကြာပြီတခါဝယ်မှ5ချက်သားအလွန်10သားပဲထို့နောက်ကိုသိန်းဟန်ကသူနဲ့ပါလာသူကိုညွန်ပြပြီသူကတော့ကိုမောင်နိုင်ကိုညံကုန်းကပါဆိုပြီးဟေ့ကိုမောင်နိုင်ခမရတို့ကိုညံကုန်းကငကွန်းရက်ကြောင့်တိတ်ထွက်တာဆရာကိုကြောဖို့ယူလာဖို့ကောင်းတယ်ဆိုတော့ကိုမောင်နိုင်ကဩကျွန်တော်ကအခုရန်ကုန်မှာခမရနဲ့တွေ့မှဆရာစီသွားမယ်ဆိုလို့လိုက်ခဲ့ရတာဘယ်နဲ့လို့ကိုညံကုန်းကငချောက်ပါနိုင်မှမလဲဗျာဟုတ်တယ်ဆရာသူကလည်းဆရာစာဖတ်ပရိသတ်ပဲကျွန်တော်ဆရာစီသွားမယ်ဆိုတာသိတာနဲ့သူလည်းဆရာကိုတွေ့ဘူးချင်နေတာကြာလာပြီဆိုပြီးလိုက်လာခဲ့တာကျွန်တော်တို့ဟာចောင်းသားဘွားကလေးကဆရာဟာသာဝတ္ထုတွေအသေးဆွဲခဲ့တာပေါ့နောက်ဆရာကဘွားသေးဖို့ဝတ္ထုတွေရေးတော့လေကျွန်တော်တို့အသက်ရွယ်လျောက်ဆရာစာတွေကိုပို့ပြီးကြိုက်လာခဲ့ကြတယ်အခုဆရာရေးနေတဲ့ရှုမွားကကျွန်တော်ဘွားဇကြောင်းဆိုတာတွေတော့လာစဉ်လက်မလွတ်တမ်းဖက်နေကြရတာပဲ
အခုဖေဖော်ဝါရီလမှာဆရာကျွန်တော်ဘဝစကြောင်းကအမှတ်153ဖြစ်သွားပြီနော်ဟုတ်တယ်အမှန်ကတော့190ဖြစ်ဖို့ဗျဘာလို့လဲဆရာမူလပထမရေးတင်ကငွေဒါရီမဂ္ဂဇင်းမှာခမကျွန်တော်ကိုရီးဘဝခေါင်းစဉ်နဲ့18/18ပုံရေးခဲ့တယ်ကျွန်တော်ဘဝစကြောင်းအမှတ်တစ်ကိုဗကန်စောက်တိတ်က1992ခုနှစ်အောက်တိုဘာလမှာထုတ်ခဲ့တာအဲ့ဒီငွေဒါရီမှာရေးခဲ့တာတွေပေါ့နောက်ဘာလို့ရှုမမှာပြောရတာလဲအဲ့ဒီလိုကျွန်တော်18လဆက်တိုက်ရေးပြီးတော့ငွေဒါရီအုပ်ချုပ်ရေးဖွဲကမူပြောင်းတယ်ဗျစာရေးဆရာတယောက်ထဲကိုဒီလိုလာစဉ်ဆက်တိုက်ကြီးရေးဝင်မပေးရဘူးတယ်ကျွန်တော်ရေးတဲ့ပုံစံကလည်းဒီလိုဇက်တိုက်မှမရေးရင်မဖြစ်လေတော့ရှုမအုပ်ချုပ်နဲ့တိုင်ပင်ရတယ်ဒီတော့ဥကျော်ကငွေဒါရီဟာကိုရှုမပြောင်းတယ်မဖြစ်စေနဲ့ဗျခေါင်းစဉ်နာမည်ပါမတူစီပဲအမတ်တက်ကအစရေးဆိုတာနဲ့1992ခုနှစ်ဩဂုတ်လမှာစပြီးကျွန်တော်ဘဝဇာကြောင်တစ်ဖြစ်ခဲ့တာပဲငွေတားရဟာနဲ့အเจ้าရံကလည်းမဆက်စီရဘူးဩဒီလိုကိုဟုတ်တယ်ဗျရှင်ဘဝမှာအမတ်တက်ကစရည်တော့ဥကျော်ကတော့ကျွန်တော်ပြောသေးတယ်ခမရဟာအမတ်တက်ကစပြီးဘလောက်ကြီးကြီးနေမှလေတဲ့ဒီတော့ကျွန်တော်ကအမတ်တရားမကရီးပြမယ်ဗျအမတ်တရားမကရီးပြမယ်ဗျဆိုတော့သူကရေးပြီးကိုရင်အမတ်တရားတိဇက်တိုက်သားရည်နိုင်မေပရိသတ်ကလည်းစိတ်နေတယ်လို့လက်ခံမေဆိုရင်ကိုရင်ကိုကျုပ်ကငွေ1000ပေါက်စုပေးမေဗျလို့တောင်းပြောခဲ့သေးပါတယ်ဒါပြက်ဆရာအခု150တောင်ကျောနေပြီပဲငွေ1000ရခဲ့တာပေါ့နော်ဘယ်ရလိမ့်မလဲဗျာဥကျော်က1984ခုနှစ်ဖေဖော်ဝါရီလမှာကျွန်တော်ဘဝဇက်ကြောင်19ပဲရှိသေးတယ်အနိစ္စရောက်သွားတာကိုဗျာဩဟောဆရာဟာထီပေါက်လျက်သားနဲ့ทีละแม่เปี่ยวเก่ဖြစ်ยกตัวราวูเสียเยหุโกเตหันก็ပြောတော့โกหมောင်နိုင်ก็ทีละแม่เปี่ยวตัวราหมูဘူးဗျทีพွင့်เนปွဲก็เป็ดตัวราซุยะเมเอဟုတ်ดิဟုတ်ดิโกหมောင်နိုင်ပြောတာမှန်တယ်ဆိုပြီးနောက်โกเตหันก็ကျွန်တော်อ๋อဓာတ်တယ်เสียလေးပြရစီအခုเฟบรารีလတော့ชุมวะมาဖျားတယ်เสียကျွန်တော်ဘွားဇက်จองเนก็แมจีเนอีเสียတကယ်ပဲလားเสียကိုသိဟန်ရေခမစဉ်းစားကြည့်ပါဒါမျိုးကိုဘယ်ဆိုင်ဆရာကမဟုတ်မမဲ့လုတ်ကြံလို့ရည်တတ်ပါမလဲကျွန်တော်ကိုယ်တိုင်ကြားမြင်တွေ့ရှိရာတွေ့ရှိခဲ့တာမို့လို့ဈေးနေတာပေါ့မကြီးအေးစီဆိုတာနာမည်မှန်နေရာမှန်နေဗျတောင်ကြီးမျိုးကစာဖတ်ပရိသတ်တွေတည်ကြပါတယ်တချို့ကကျွန်တော်ရေးလိုက်မှသိပြီးမကြီးကိုသွားတွေ့သွားကြည့်ကြတဲ့လူတွေတောင်ရှိကြပါတယ်လို့ကျွန်တော်မကြီးခင်ထားကြီးစီကစာရတယ်ဗျပါလေကိုသိရန်ကကျွန်တော်လမ်းကျုပ်ကြီးတယ်ထင်လို့လားမဟုတ်ပါဘူးဆရာမက်ကြီးလိုစိတ်ထားမြင့်မြတ်တာကိုအံ့ဩလို့လို့ပါဆရာအစ်မတန်ချီးမွမ်းစရာကောင်းတဲ့အမျိုးသမီးပါဒီမှာကိုသိရန်ဒီထက်ချီးမွမ်းစရာရှိသေးတယ်ကျွန်တော်အချိန်မမီလို့ရေးမထည့်လိုက်ရတာဘလို့အချိန်မမီရလဲဆရာဒီလိုကိုသိရန်ရဲ့ကျွန်တော်အခုကျူးမွားမှာလစဉ်အခန်းဆက်ရေးရတော့ဥပမာဒီဖေဖော်ဝါရီလအတွက်ဒီဖေဖော်ဝါရီလအတွက်အတွက်ကိုဒီဇင်ဘာလတွေကပြီးအောင်ရေးရတယ်ဇန်နဝါရီလရှုမွားထွက်တယ်ဆိုရင်စာအုပ်ယူသွားရင်အဲ့ဒီဖေဖော်ဝါရီလအတွက်စာမှုကိုပေးခဲ့ရတယ်ဟင်တလာကြတော့ကြိုးရရတယ်ရေးရတာဗောဗျမဂ္ဂဇင်းတိုက်မှာအရီတာကဒီစာမှုကိုသူ့ဖက်ရမယ်တီးဖက်ရမယ်နောက်ပြီးခေါင်းသီးဆဲဖို့ပုံဆဲစရာစီပို့ရမယ်ပုံစဲဆရာကြီးကပုံနဲ့စာမှုပြန်ရတော့မှပုံကိုဘလောက်လုံးစာကိုစီဆက်နေရိုက်ခင်ဗျားတို့လာစီရင်ဖတ်နေရတဲ့မဂ္ဂဇင်းတွေရောအဲ့ဒီလိုလောရတာကြီးပေါ့ဟင်မဂ္ဂဇင်းလုပ်ငန်းကနားရတယ်မရှိဘူးပေါ့နော်ဒီပြည့်လို့သမားတွေကတော့တနေ့ကနေရေဥပုပ်ရေနားရရှိပါရဲ့အဲ့ဒီတားမှာတော့နားရမရှိပါဘူးဗျာစာရေးစီအောင်အောင်အတိတ်တို့ရဲ့စာမှုတွေကိုဖတ်ဖို့ကမပြည့်ရှိနေတာပဲသူမလုတ်ချင်လို့မလုတ်နိုင်လို့ခိုကက်နေခွင့်သာရှိပါတယ်ကျွန်တော်ကိုယ်တိုင်ဘာမှမဟုတ်တဲ့စာအုပ်ငင်းငယ်လေးအဟိကို12နှစ်ကြောကြောလုတ်ခဲ့တာပဲဗျာအဒီတာတွေလုပ်ငန်းကိုကောင်းကောင်းကြီးတည်တဲ့ဘောအထူးသဖြင့်အဒီတာတွေရင်းတမမနေရတာကလာစဉ်အခန်းဆက်ရေးတဲ့နာမည်ကြီးစာရေးဆရာတွေကိုပဲဗျာအချိန်မီလာပါမလားလာပါမလားစိုးတထိတ်ထိတ်ဒါကိုကျွန်တော်သိတဲ့အတွက်ကျွန်တော်လာစဉ်ရေးတဲ့မဂ္ဂဇင်းအဒီတာကိုဘယ်တော့မှစိတ်မထင်စရာဘူး။
ဒါကြောင့်တလကျိုးပြီးနေအောင်ကျွန်တော်ကျိုးစားရတယ်။ဆရာခေါင်းထဲမှာရေးဖို့တွေကလည်းမပြည့်စုံနေရပဲလား။ဒါတော့ထန်သမာစားဖို့ထန်တို့ကထွက်တယ်ထန်တို့ကထွက်တယ်ဆိုသလိုပဲပေါ့ဗျာ။ဒါနဲ့ခုနခမရမီးတဲ့မက်တီကြောင့်စစ်ရအောင်မယ်။1986ခုနှစ်ဇန်နဝါရီလဆန်းလောက်ကဗီယာကိစ္စတစ်ခုအတွက်တောင်ကြီးကိုခိတပြန်သွားတယ်။တပတ်လောက်ကြာသူပြန်ရောက်လာတော့မက်ကြီးအကြောင်းကျွန်တော်စိတ်ရည်စရာသူ့မှာပါလာတယ်ဗျ။ဘလို့လဲဆရာ။ဒီလိုဗျ။မက်ဆန်ရှာမေဒီတောင်ကြီးကပြန်ရောက်လာပြီးခရီးပန်းလာသဖြင့်အိပ်ရာထဲလဲလျောင်းနေတယ်။ကျွန်တော်ဒီသူ့အနီးထိုင်လျက်သူ့ကိုရက်ခတ်ပေးရင်ဆန်အိတ်ကြီးနဲ့တူသောသူ့ခန္ဓာကိုယ်အားလူတူပူလျှော့မျက်စီဖြင့်လွန်ခဲ့သောအနှစ်20ကျော်ကခါတိရင်ချီဘရုမဏီဖြစ်ခဲ့သောသူ့ငယ်မူငယ်ရွယ်ကလေးကိုပြန်လည်ထုတ်ဖော်နေသည်မိမျက်နာကကျွန်တော်ကိုကြည့်၍ပြုံးယောင်တန်းလာကဒီမှာမောင်ကြီးမောင်ကြီးအင်းအတန်လေးကတော့ဟိုတုန်းကအတိုင်းပါဗျာဗျာမောင်ကြီးမိနေမောင်ညာစာ1958ခုနှစ်လား7နှစ်လားပဲတောင်ကြီးသွားကြတော့မမတင်တို့အိမ်မှာမကျူးရဲ့မွေးနေ့ပါတီပွဲအုံးလို့ခေါဆွဲချက်စားကြတော့အိမ်မှာလာကူလို့ပေးတဲ့မမတင်တို့ရုံကမင်းစီကြီးဦးဆန်ခိုင်ကိုမှတ်မိသေးလားမှတ်မိပါဗျာခေါဆွဲကြောက်တီရင်းနှီးတဲ့ထဲ့ပြူရမှာကိုစကားလေးထည့်ပြီးရင်းနှီးပူနေကြီးလောင်းချနေလို့ဒီလိုဆိုခမရာရင်းနှီးကြူလို့ဘယ်မှာပြီးတော့မှလဲလို့ပြောရတဲ့လူကြီးလေအဲ့တော့သူ့အသက်50လောက်ရှိပါပြီလူတန်တဲ့အယက်မိမင်ကြီးလေဟုတ်တယ်အဲ့ဒါအခုအဲ့ဒီဦးဆန်ခိုင်ရဲ့မိမမက်ကြီးရဲ့ဒုတိယလင်းရဲ့ဇနီးအဖွားကြီးကိုမက်ကြီးကသူ့အိမ်ခေါ်ပြီးကျွေးမွေးပြုစုထားတယ်သူစကားကြရကျွန်တော်အုံနောက်ချက်သွား၍နောက်စီကိုဘယ်လက်နဲ့ကုန်မိကဟမ်နေစကားကိုငါနားမလည်လိုက်တာဟဲ့အဲ့ဒါမက်ကြီးပြောတဲ့စကားတိုင်းပဲမက်ကြီးဆိုဒီမှာမေဤအမောက်တောင်ကြီးမြို့အမှတ်3အလကစုတ်ထားတဲ့စာမွေးဝဲတွေကို22ကြိမ်တိုင်းတိုင်းနှစ်စဉ်တန်လုံးကျုပ်အောင်မြောင်တင်ကြနေတဲ့ဖြစ်နှစ်စဉ်စုချီးမြှင့်ခြင်းခံရသောဆရာမဒေါခင်ထားကြီးဖြစ်ပါသည်ကဲကမ္ဘာချန်ပီယံနေ့မှကျောင်းဆရာမရဲ့ဘေးနီတကားကိုငါနားလည်အောင်ရှင်းစမ်းပါဦးဟဲ့ဒီလိုလေးမောင်ရဲ့မက်ကြီးရဲ့ဒုတိယလင်းဇူလူလေးရဲ့အဖေနီဂရုမုံလားအီလီမင်းတို့ညီမတွေပြောကြတာပဲအဲ့ဒီနီဂရိုရဲ့ပထမမယားကြီးကအခွန်းနာပြောတဲ့ဦးဆန်ခိုင်ရဲ့မိမဟဲ့ဟဲ့နေပါဦးအဲ့ဒီမိမကိုနီဂရိုနဲ့ဦးဆန်ခိုင်ကဘသူကအရင်နေဖြစ်ခဲ့တာလဲနီဂရိုကရှင်ဒုတိယကမ္ဘာစစ်ကြီးပြီးတော့အင်္ဂလိပ်တပ်တွေပြန်လဲရုပ်သိမ်းတဲ့အခါမှာနီဂရိုတွေရောဂေါ်ရခါတွေရောစစ်တပ်ကထွက်ပြီးကိုပြည်ကိုပြန်လို့ပြန်ကြတချို့မြန်မာပြည်မှာပဲအိမ်တော်ကြတဲ့သူတွေကလည်းကြနေကြလို့စစ်တပ်ပင်စင်နေပြီးတဲ့အခါမှာအဲ့ဒီမက်ကြီးရဲ့ဒုတိယလေးဖြစ်တဲ့နီဂရိုကဆရာမတယောက်နဲ့ညာနေတယ်ရှင့်အေးဟုတ်ပြီဆက်စို့အဲ့ဒီအချိန်မှာမင်းရဲ့မှန်စာချက်ကတော့အခုမောင်ရဲ့ဟီးရိုးဝင်ဖြစ်လာမယ်ဓနုမလေးမိကြီးကသူ့သားအကြီးဆုံးဖိုးထောင်ရဲ့အဖေတယုတ်ကြီးနဲ့ညာနေလိမ့်မယ်ကဲထားတော့နောက်အဲ့ဒီတယုတ်ကြီးသေးတဲ့အခါမှာတားတယောက်မီမုတ်ဆိုးမာလီမိကြီးဟာခုနပြောတဲ့မစ္စတာနီဂရိုရဲ့အိမ်မှာအိမ်စီသွားလို့ရတယ်အဲ့ဒီမှာကိုရွှေနီဂရိုကအသက်20မပြည့်သေးတဲ့မုတ်ဆိုးမာလီမိကြီးကိုခြေတော်တင်နေဒါကတော့မိမသားပါပါလို့ဖြစ်တာပါလေအစာအုပ်ဗလကာယလုပ်တော့မိကြီးကဘဲပါမှာတော့သူ့မိမကြီးတိုက်ပြောမယ်လို့တော့နီဂရိုကအေးတိုင်ရင်နင့်ငါအသက်ပဲငါတို့စစ်သားဆိုတာကလူတက်လို့ဘာမှဖြစ်တာမဟုတ်ဘူးစစ်တွင်းကာလတစ်ခုလုံးကဘာရဲ့ရဲ့လျှောက်ပြီးလူတက်လာတာငါတို့ကလူတက်ဖို့အင်္ဂလိပ်ဆိုရစီကလိုင်စင်ရထားတဲ့ကောင်းလေးလို့ချင်းချောက်တည်းအဲ့ဒီတော့ဓနုမာလီမိကြီးကရှုံမိတာပေါ့မောင်ရေအေးဒီနီဂရိုကောင်ကမြန်မာစကားတက်တယ်လားမြန်မာစကားတွေဘယ်ကမလဲကက်စပီကစ်တစ်ခေလုံးတောင်ကြီးမှနေတာဖြစ်နေတော့ရှမ်းစကားရောပအိုစကားရောမတောက်တခေါက်ထမင်းစားရည်တော့တက်နေတာပေါ့နိုဘီဒီကောင်ကလူလဲပဲမိကြီးကို6တန်6ချော့တန်ချော့နဲ့ကျွန်တော်ကသူစကားဖြည့်ပြီ
နီဂရိုနဲ့ဓနုမာလီတမှုရိယာထွေးကြပါရောဆိုတော့ကွာကဲနောက်တော့ဘာဖြစ်ကြရောလဲတနေ့တော့ကမှဟူမိမာကြီးနဲ့ပပေးမိသွားလီတော့မယားကြီးကမိကြီးကိုလင်ခိုးမရဲလို့သူ့အိမ်ပေါ်ကရိုက်နေချရီဒီတော့ကိုဆွေနီဂရိုကမယားကြီးထဲမြင်ငယ်ဆွေးမှတ်ပြီးတော့မိကြီးနောက်ကောက်ကောက်ပေါအောင်လက်ခဲ့ပြီးတော့မိကြီးနဲ့ပေါင်းတဲ့နေလိုက်တာအခုဇူလူလို့မက်ကျူကနာမည်ပေးထားတဲ့ကလေးမွေးပါရောမယားကြီးနဲ့လည်းအပြည့်ပြည့်ကြရောအဲ့ဒီမှာအဲ့ဒီမိမကြီးနဲ့ဥဆန်ဆိုင်ညားတာပဲမောင်ကြီးအေးမင်းတို့စကားအခုမှရှင်းတော့တဟိနောက်ဒီကလို့ဘယ်ရောက်သွားသလဲတောင်ကြီးမှာပဲသေးသေးသလားသူ့ပြည်ပဲပြန်သွားသေးသလားတော့မိမသိဘူးကဲဒါဖြင့်ဥဆန်ခိုင်ရဲ့မိမမက်ကြီးရဲ့ဒုတိယလင်းရဲ့ဇနီးအဖွားကြီးကိုမက်ကြီးကသူ့ရင်ခေါ်ပြီးကျွေးမွေးပြုစုထားတဲ့ဆိုတဲ့မင်းရဲ့ညီတဲ့စကားကိုဆက်ဆန်းမအောင်ဒါကဒီလိုတဲ့မောင်ကြီးအခုဥဆန်ခိုင်ကလည်းတည်ပြီအဲ့ဒီအဖွားကြီးမှလည်းကြောထောင်းနောက်ခံသာသမီကလည်းမရှိရတဲ့အထက်မှာလေဖြက်ပြီးအိပ်ရတဲ့ဘုံဘုံလဲနေတော့မက်ကြီးကသူ့အိမ်ပေါ်လှုပ်ခဲစဉ်ကသူ့အရှင်ဟောင်းတခင်ဟောင်းကျေးဇူးရှင်ရဲ့လို့သူ့အိမ်မှာခေါ်ယူပြီးပြုစုထားတာအင်းမက်ကြီးလိုမိမကလည်းရှားပါဗျာမက်ကြီးရဲ့မိလို့သွားကြတော့သူ့အိမ်ရှိဆိုင်ကလေးတွင်မှာမိဖို့ကလေးနှပေးမောင်းမောင်းထိုင်ပြီးအရက်တောက်တဲ့နေရာလေးရှိပါရောလားဖိနှိုင်ကုန်လေးနေတယ်အေးအဲ့ဒီနေရာမှာကုတ်ပြစ်တစ်ခုနဲ့အဲ့ဒီလေဖြက်နေတဲ့အဖွားကြီးကိုထတာအဖွားကြီးကသူ့ဟာသူထိုင်နိုင်ထနိုင်တာမဟုတ်ဘူးမက်ကြီးတို့ကခြိမထူထောင်ပြီးနောက်ဖီးတရတယ်ထမင်းခုံအကျွေးရတယ်အမလီဒါလောက်တော့အေးတဲ့မက်ကြီးပြောတာပဲအဲ့ဒီဖွားကြီးကလည်းမက်ကြီးပေါ်မှာဟိုတုန်းကသူ့အိမ်မှာအိမ်စီလုံတုံးကအတိုင်းပဲမမာပဲတဲ့ဟဲ့မိကြီးငါဒီနေ့ဘာစားချင်နေညာစားချင်နေနင်းတို့တမဝါရမဆိုင်ကထုတ်တဲ့ငစိမ့်စံဝါဝါမမာတွေကိုငါမစားနိုင်ဘူးငါကဟိုတုန်းကစားနေကြစံပြော့ပြော့စီစီမှဆိုလို့မက်ကြီးကသူ့အတွက်ရှမ်းစံတပီ30ဝဲပီ30ပီပီဝဲချက်ကျွေးရတဲ့သူတို့မိသားစုကတော့တမဆံပဲစားရတယ်ဖြစ်မှာဖြစ်ရလीတို့ပြီမက်ကြီးကအဲ့ဒါလိုပြုစုနေတော့အဲ့ဒီဖွားကြီးကဟိုတုန်းကနီဂရိုဟိုတုန်းကနီဂရိုစစ်ဖို့ကတော့စိတ်ပြန်ပေါ်လာပြီအသက်ကြီးလူမပါဆိုတော့တငယ်ပြန်တာဖြစ်ချင်လဲဖြစ်မှာပေါ့လीမက်ကြီးကိုတခင်မလေးတဲ့နဲ့ဟဲ့မိကြီးငါ့ကိုဒီနေ့ဘီးစတိတ်လုပ်ကြည့်စမ်းချစ်ကင်ရိုးဖြစ်ပြီးစမ်းကျဲဟပရိုက်ကြောစမ်းစာဒီလိုလေခိုင်းတယ်ဒီတော့မက်ကြီးကတေကန်ဒီလူနာစိတ်ချမ်းသာပါသေးတော့လို့သူတက်နေတဲ့မြောက်လောက်ကင်ပြွေမွေပြူသူတဲ့ရှင်အမလီဟဲကိုကိုခိုးတော့ကလင်ခိုးမရေလို့သူ့အိမ်ဘောကရိတ်နဲ့ချထားတဲ့လူအများဟုတ်တယ်မက်ကျူကအဲ့လိုပဲပြောတော့မက်ကြီးကဘာပြန်ပြောတဲ့လေသိလားဘယ်သိမှာတော့အမရေကျမကိုချင်းစာပါရည်တယ်အခုနဲ့ကျမလင်ကိုတင်မောင်ကအဲ့ဒီလိုဖြစ်မယ်ဆိုလဲကျမဒီမိမကိုပားရိုက်ချက်မှာပဲလို့ပြန်ပြောတဲ့ရှင်ကဲဒါဖြစ်အခုလိုလေးဖြတ်ထားတဲ့အဖွားကြီးအိမ်ခေါ်ပြီးပြုစုကျွေးမွေးနေတာကောအဲ့ဒါကတော့သူ့လင်တယောက်ကြီးတည်တော့နှုတ်ဆိုကလေးဖိုးထောင်လေးနဲ့ငတ်မယ်ပြက်မယ်ဖြစ်နေတော့မှအဲ့ဒီနီဂရိုစစ်ဖို့ကတော့ကြီးကသူ့တို့သားမိကိုအိမ်ပေါ်ဖြစ်နေခေါ်ယူကျွေးမွေးခဲ့တဲ့ကျေးဇူးတွေကြောင့်လေအမလီဟာမက်ကြီးကတော့စံပါပဲကွာအမလီဆရာမက်ကြီးကတော့စံပါပဲဗျာအထက်ပါမက်ကြီးကြောင့်ကိုကျွန်တော်ကကိုသိဟန်နဲ့ကိုမောင်နိုင်တို့အားပြောပြတော့လေကိုသိဟန်ကဤသို့ပဲပြောပါသည်လို့ပြီးကိုမောင်နိုင်ကတကယ်တရားရှိတဲ့မိမပဲဆရာဟုတ်တယ်သူ့မှာကိုချင်းစာတရားရှိတယ်ဒီခံတတ်တယ်ခွင်လို့တတ်တယ်ကျေးဇူးဆက်တတ်တယ်ကျေးဇူးပြုတတ်တယ်ကယုဏမေတ္တာတရားနဲ့စိတ်နှလုံးသားမှာတကယ်ရှားမှရှားတဲ့မိမမတ်ဆန်ရှားပြဟုကိုသိရန်ကမှတ်ချက်ချပြီးနောက်ကျွန်တော်အောင်ဆရာကြီးမက်ကြီးအကြောင်းရောက်တော့တာနဲ့ကျွန်တော်ဆရာစီလိုင်းကိစ္စမပြောရသေးဘူးကဲပြောပြီးတော့ဗျာလူမနောကျွန်တော်ဟိုတနေ့ကဘာလန်းမွေငါးစိန်မှာဆရာကတော့ကိုရေးပြလိုက်တဲ့ဆရာဆရာဖတ်ပြီးရောပေါ့ဖတ်ပြပါပြီဟောဒီသပွဲပေါ်မှာလဲအသင့်ရှိပါဗျာပေးစမ်းဗျာခဏကျွန်တော်ပေးလိုက်တော့
तू आ तू सही को पियाबी हरी माँ से जे जनो माँ से या ठें अच्छी से यं टावूं चक्को के दू टूटे ऊ पिया पाई बाजू सो दी हो मु जनो लामा शिंबिया बिया जीरो सिया सुरा जनो अकु शिंबिया बरो में कुमारन शिंबिया बिया ठीरो सिया ये जनो आ सापी डे मगाबू बियाजा काबुले वधना पारे खम्या योजी इंगाने प्याज़ में ना लूलू ले पिने मारे अदा ना पिने नी में बतियू अदा ले या वाले सिया तभी में चनोगा तचिन सुवारे प्याज़ में ना अपसितो मकाबू दीबू बलू काबू दे सिया ये लुमनो बटुगु चनो अजेंजे काबू दे होलोगा न्यामा तेंगा खना खना डेमुडे सेलेनी सिया टेंडनों दियाओ ना हो बाबी खम्या बेरी मा काबू दे चनो लोग डावे ने यादे म्यूराइन लुमावे तरीजो डजाऊ नहीं बोरी माँ कागे रावावे चनो ड्राइडा चनो मेना सिया गुड़ा बो सिया नो भी सिया उठूरे माँ पारे अटाई तं तं डोची सू मैं ईता डोसे ऊ मैं लीनुए किन्हें जी लो भी टेंडलोंडी वोया में नूदमी का चाया ऐ ये नूदमी रिवो लोलो या ये ला या बास या न्यूराइन लुमावे मक्का चीनी का म्याजी नो तुरुगा को हंजा पंजा पिए ला पिटा बोस या म्यापि सिया सफ़रबिते चांसी हमारी का म्यामारे तुरुगा सिया वटुले पपुरे चलने रेडियो का इडोंगा मचाकना चानी आरो तुरु नारे मासूए निजारे ते भी ज़दाई सिया रामलोगु ठापि अम्मीने सुवारो हाँ ते अमीना बोस याये नाग डॉजनों को ते यालू डॉ मखोजा रहू सस्या रे तमाम हो ठंडलों दी दे जी दे ही ऐरा सस्या चीज़ दे बो पीरो ऐ लो सस्या वेटु जनो युद्धो ना प्यासे कर रहू शुमा वो यो सस्या ठंग वो यो जनो क्यों में पंगे बु सस्या जिले न्यामु दोगा डे ब्यामा मापी के मिले टू जनो आ सस्या ठं อจุ้ยเสียงตาวินเป็ดเขยดูว่าลูกจะนอนยี่ไรดาวะอ๋อฮะไม่รู้ว่าหูกูได้ยังไงเขมียจะนอนวุ้ยกูซีว่ายี่ลูกดาวมาโมเบ่ป้าตาอีบัวรีมาอดมอยู่ร้านสุดโอเขมียโยจะนอนโยชิมัวโยกูดูยาจาราปอบยาอ๋อมลีเจเนอีดอยดาเสียยี่สุบีนอท่านเองเอรีวุ้ยกูจะแรงกูเสียกูแรงจะเลยลูกบียูเซียนจะแรงดูลียี่เมนูเลยยูเซียนซาดงนี่มาจุนยาราตุ้ยเกี่ยวว่าละ เขาบ้าเปล่าโน้ไม่ใช่พี่บูล่ะใช่พี่บาดเลยเปล่าดูดอจะนอนเนี่ยหรอจะนอนเนี่ยมุดดูมาเอาเมียบูบลูพี่จะเลี้ยเสียไอ้เจ้ามีอะไรเสียบูเล่ก้าวเนี่ยวันดาบูเล่ก้าวเนี่ยวันเนี่ยบูเล่ก้าวเนี่ยเปล่าบ้างเสียก็มันเนี่ยคู่ก็ใจจะเล็ดเต็มปั๊บสัตย์เดียวเนี่ยไม่รีมาพอจะมาอุลีตุลุชั่นเลยไหม จนอสิยาลาบีชิมัวมาปาร์เรอดีแทนนลงดีวุฒิวูยูสิใช่ปีอะไรโนบีจนอกูเรียนยูสังลูบีบ้าวุฒิวูก็ง่ายจะอยู่บ้าแต่ยูสังก็ง่ายจะท้าวสุโรจนองอ่ะทบทุเรียดาบ้าบ้าทับเน่จนอสิยังง่ายจะปีตัวน้าวจนอรักคบีจนอเนตัวยามะเบงกลีชอยเนจนยาบุนีบารีใจยูสิซาดงนี่เรามาเทเร่ทับเน่โน เสียเนี่ยบาลูไม่ผิดเลยตัวเราบอกว่าที่เราบอกว่าจะนอนในตัวยามะก็มาลีเชียวก็ยูสิเมนต์มีพิจิตรีเดสัสลุมมาลีด้วยตัวเราที่การุลีมาไปอาบูแต่ยังไม่ได้ทำดีไปอาเดียบอะไรมาที่ก็มาลีเนี่ยตัวจีเนี่ยก็ร้องว่าโบราณเดียบตัวเราสิเนี่ยมาตัวเวลุยังไม่ได้ทำไปมาเมลูที่เราที่เราเนี่ยสิเนี่ยเสียก็จะเก่งโบราณรับบอบอะ ตอนราตรีนี้ส่วนใหญ่ทุกคนผู้กำลังเช่าที่กันยาเรื่องวิเช่าทางนี้ก็ง่ายเพื่อปีนี้เอาไหมน้าหน้าทางวิเวกเอาในส่วนใหญ่ตอนราตรีกูฮะเสียเดี๋ยวสั่งบลูเพนเน่ง่ายอยู่ว่าส่วนใหญ่กิสาปีไหมที่เราทุกคนวิทางง่ายจะปูยามไม่พอไอ้ที่ตัวเองเนี่ยไรจะเอาภาษาก็จะน่าสีลาบีเปียวเปียวจะน้องอ่ะเตะทุ่งเสียมาละฮัลโหลเส้นทางไม่บีบ้าจังจังมีอะไรลู ที่กังวลไอ้เอามีโรไอ้ดรายดาเล็ดเดือดเลือดชนิดเดียงกันที่กันเลยใครอยู่ก็อาลาบยาตัวกองเพื่อนเปลี่ยนราบี
ီတော့ကျွန်တော်ကသူတို့မယိုးသားတဲ့လုပ်ပုံစိတ်ထဲခမျက်မျက်ကလေးဖြစ်သွားပြီးကွာတိုက်လိုက်ကြရောဘလို့တိုက်လဲဆရာဟေ့ဒီမောင်မင်းတို့မူလအစီအစဉ်တိုင်းငါတရုတ်ဆောင်လို့ရရင်900ကျပ်ပေးအေးငါကမလို့ရဘူးဆိုရင်တော့1000ကျပ်ပေးမှငါဝတ္ထုကိုရိုက်ခွင့်ပြုမယ်ကွာလို့ပြောလိုက်တော့သူ့ဆရာဒရိုက်တာကြီးကိုပြန်ပြောပြမယ်လို့ပြောပြီးပြန်သွားရောဗျနောက်တော့ဘလို့ဖြစ်ရောလဲဆရာတရုတ်ဆောင်မလို့ကငွေ1000လာပေးပါသည်ဗျာဆရာကပိုင်လိုက်တာအဲ့အကြောင်းပြောတာပေါ့ဒီကိစ္စကရေစရာလေးကောင်းနေငွေ1000ချက်အလကားရလိုက်တဲ့အတွက်ဝမ်းသာစရာလေးကောင်းနေလို့ပြီးဝမ်းနေစရာကောင်းတာကသူတို့ရုပ်ရှင်ရိုက်တဲ့ကိစ္စမအောင်မြင်ဘူးမြမတမ်းမှာအင်မတန်လူကြိုက်များတဲ့ကျွန်တော်လူမနှောဇက်ကဟာရုပ်ရှင်ထဲမှာပျက်စီးသွားတာပေါ့ဒါတော့ကောင်းတဲ့ဇလန်းကိုဘာလို့မအောင်မြင်လဲဆရာကျွန်တော်ပြဇက်ကတောင်တိတ်အောင်မြင်နေဟာကိုစကားကြီးတစ်ခုနဲ့တွေ့ပြီးယုံတင်တော့သူတို့ရှက်လို့ကျွန်တော်တောင်ခေါ်မပြဝင်နေတဲ့အတွက်ကျွန်တော်မကြည့်လိုက်ရပါဘူးဗျာကျွန်တော်စိတ်ထင်ပြောရင်ဖြစ်တိုင်းပြည်ကအသိနေကြတာကတက်နှလုံးသီးရောက်သူကစာရေးဆရာကြီးတော်ရဆွေတာတို့ရဲ့ဧည့်သည်အကယ်၍သာ Facebook ကလက်စတဲ့ဇကားတွေမှာရုပ်ရှင်ပရိသတ်ကကျွန်တော်ကိုအကြိမ်ကြိမ်မြင်မှုပြီးရင်းနှီးနေပြီးဖြစ်တဲ့လူအခုကျွန်တော်နေရာမှာဝင်ပြီးတရုတ်ဆောင်နဲ့ဖိုးလုပ်ခြင်းကဘယ်ကောင်ဘယ်ရွယ်မှန်းမသိပါဘူးဗျာနုပ်ပြီးတန်းတလုံးဒီဝဲကြတဲ့အမျိုးသမီးတွေကတော့တန်တန်ဒေါ်ကြည်စုဒေါ်စိန်ဥမလွေးနေမအီးတာစတဲ့နာမည်တွေကိုပဲကြည်ကျွန်တော်တမင်ရွေးမယ်ထားတာကြီးရွာသူအိမ်တော်ရှင်မတွေပတ်စံတမက်ငါးဘူးကအစအရေးကြီးတဲ့အစင်တန်းတွေမဟုတ်လားအခုသူတို့သုံးတဲ့ကောင်မလေးတွေကတော့20ဝန်းကျင်လေးတွေကျွန်တော်နဲ့ကြောင်ညာဘုံတွေတွေ့ရတဲ့အုံကတွေ့ရရပါသဗျာလက်သေးစီခြေသေးဒီမြတ်တောင်တူကြီးတွေနေဤတွင်ကိုသိဟန်ကဟီဟီရုပ်ရှင်မင်းသမီးဖြစ်ချင်နေတဲ့မြို့သူအပြန်သားတွေပေါ့ဘယ်ဒီဇလန်းနဲ့ဘောင်းဝင်မတော့ဟုတ်ပါဗျာအကယ်၍သာကျွန်တော်နဲ့ရိုက်ဖြစ်ရင်ဖြစ်ဇလန်းနဲ့ကန့်ညီအောင်နင်းတို့သဘင်ပုံစံတွေဖြတ်ပစ်ကြမြတ်တောင်တူတွေဖြုတ်ပစ်ကြထမိန်အင်ကြီးတွေကိုကြေးရွာသူလို့ဝတ်ကြလို့ပြောမလို့ပါပဲအခုတော့လူမနောဇလန်းရိုက်ပြီးတော့လူအကျော်လူသဘောမှကိုက်ညီအောင်မရွေးတဲ့မရိုက်တဲ့ဒရိုက်တာတွေပဲဗျာဘယ်ဒီဇလန်းအောင်မြင်ပါတော့မလဲရခိုင်မြန်မာချစ်ချစ်ရေထို့နောက်လူမနောဇလန်းကြောင်းဖြစ်ပြီးစစ်တွေမျိုးမှကျွန်တော်တန်စာတောင်နဲ့ပစိုးတထဲကရုတ်လိုက်တော့ကိုထိုးကျော်အကြောင်းကျွန်တော်တို့စကားရောက်သွားကြပြန်သည်ကိုသိရန်ကအလောက်တောင်ဝင်နဲ့ကျွန်တော်စစ်တွေမျိုးရောက်သွားတော့ပထမဦးဆုံးချိန်ကိုထိုးကျော်နဲ့ကျွန်တော်တွေ့ဆုံကြတာအရွက်ဝိုင်းတစ်ခုမှာဆရာရဲ့အဲ့ဒီမှာကျွန်တော်ကပြောတယ်ဟိုတုန်းကဗျာကျွန်တော်တို့မြန်မာတွေကခမရတို့ရခိုင်တွေကိုနောက်လိရှိကြတယ်ရခိုင်နဲ့မွေးဝေးတွေ့ရင်ရခိုင်ကိုအရင်တန်းတဲ့အခုတော့ကျွန်တော်စိတ်ထားကဒီလိုမဟုတ်ဘူးဗျာရခိုင်နဲ့မွေးဝေးတွေ့ရင်မွေးဝေးကိုနှစ်ယောက်ဝိုင်းသက်အရေးစုပ်ဟင်းချက်ဖို့ထင်းခုံနေတော့ရခိုင်ကိုသွားပြီးအရက်ရှာခိုင်းဟောမွေးသားလေးကျက်ရခိုင်လေးပြောင်းလာရောနှစ်ယောက်သူတောက်ကြတာပေါ့ဗျာလို့ပြောလိုက်တော့ကိုထုံးဦးကျော်ကရုတ်တရက်ကျွန်တော်လက်ဆွဲစိတ်ကဟန်းလို့ပြီးဒါဆရာတော်ရစီဝတ္ထုတဘုတ်ထဲမှာရေးခဲ့တာပဲခမရတော်ရစီစာဖတ်ပရိသတ်လာပြီးတော့ကျွန်တော်ကအိုးကျွန်တော်အကြိုက်ဆုံးစာရေးဆရာပေါ့လို့ပြောလိုက်ကြရောသူနဲ့ကျွန်တော်အဲ့ဒီကလေးကစပြီးခင်မင်းရင်းနှီးသွားကြတာပဲအခုဆရာအတွက်စာတစောင်လေးပြီးလိုက်ပါသေးတယ်ဖတ်ကြည့်ပါဦးကိုထုံးဦးကျော်ဤစာမှာ25ရက်2လ86စစ်တွေမျိုးနက်နက်9နာရီတို့ဆရာတော်ရစီခင်ဗျာကျွန်တော်လေးသားစွာဖြင့်စာရေးလိုက်ပါတယ်ဆရာစီကျွန်တော်လွန်ခဲ့တဲ့3နှစ်ခန့်ကတကြိမ်ရောက်ဖူးခဲ့ပါတယ်ဆရာအနေနဲ့တော့မှတ်မိခြင်းမှမှတ်မိပါလိမ့်မယ်ယခုကျွန်တော်စစ်တွေမှာစားကုံဆိုင်ဒီဇိုင်းဖွင့်ပြီးမိသားစုနဲ့အယောင်ဝယ်လုပ်နေပါတယ်ဆရာရေးတဲ့ဝိတ္ထုစောင်းမများကိုလည်းအမြဲတမ်းဖက်ရှုနေပါတယ်လူလူချင်းကြိုက်စားနေကြပါသည်အပါဝင်ဆရာရဲ့ဝိတ္ထုတွေထဲမှာလူစီရိုက်များကိုပြီးပြောင်းတွေ့ရှိရပါတယ်ပြည်တစားမှာအသိလေးအကြောင်းဖတ်ရတော့လူဘွားဆိုတာဟာဒီလိုပုံစံမျိုးလဲရှိသေးတယ်ဆိုတဲ့စာပေရဲ့အရာသာများကိုကျွန်တော်ယနေ့တိုင်ခံစားနေရတော့ခဲ့ပြီဖြစ်ပါတယ်
အခုမကြာခင်ကလေးကမှပူပူနေနေဖက်ပြီးတဲ့ဇန်နဝါရီလတုန်းရှူမှာတောင်ကြီးကမက်ကြီးအကြောင်းဖက်ရတာအလုံးသဘောကျပါတယ်ကျွန်တော်ကတော့ယခုအခါဆိုရင်မနေ့တစ်ချိန်ညနေတစ်ချိန်ပရိတ်တွေရွတ်ပါတယ်ဖယားရှိခိုးပရိတ်ရွတ်ပြီးတိုင်းတတ္တဝါတွေမြစ်တာပို့ရမှာအထူးသဖြင့်ဆေးရနံပါတ်ထည့်ပြီးဥဒေါ်လာဆိုရင်ကျမ်းပါပါစီချမ်းသာပါစီလုံအင်းဆန္ဒပြေဝပါစီစိတ်သွားတိုင်းကိုပါလို့ခန္ဓာဝန်ထမ်းဆောင်နိုင်ပါစီစာရီမပြတ်ရေးနိုင်ပါစီလို့နေတိုင်းဆုတောင်းမြတ်တာပို့ပါရစေ။လို့ရင်အဓိကအကြောင်းကိုတော့ယခုမှပဲစာရေးပါတော့မယ်။ကျွန်တော်ဟာရခိုင်လူမျိုးတစ်ယောက်ဖြစ်ပါတယ်။ဇေယအတွက်ရခိုင်လုံးကြီးတစ်ထည်ပူဇော်ကြောလိုက်ပါတယ်။အမတ်တရအနေဖြင့်ဝိဖြစ်အားဝတ်ပါလို့ကျွန်တော်လေးစားစွာပန်ကြားအပ်ပါတယ်။လူကြုံပြေပို့ပေးခြင်းဖြစ်ပါတယ်နောက်တော့ကြုံကြရင်လေဆေးရအတွက်ရခိုင်အတွက်ပစ္စည်းများဆက်လက်လာပါလိမ့်မယ်ခင်ဗျာအော်ဒါနဲ့ဆရာကျွန်တော်ရဲ့ဘာကြီးတော်တယောက်သူကကျွန်တော်စီကစောင်းကြည့်ယူပြီးဆေးရစာရီလေးဖတ်ဖူးလီတော့သူ့အဖြစ်ပြက်ကိုပြောပြပြီးဝိတုရေခိုင်စမ်းပါတဲ့ကျွန်တော်ကိုရိမျက်မြင်ဇလန်းပါပဲသူမမူလပထမမရေကြီးနဲ့တမီကြီးခုနှစ်ယောက်နောက်ခေစကားနဲ့ပြောရမယ်ဆိုရင်စမောဆွဲတဲ့မြေငယ်လေးနဲ့ရတာကတားနှစ်ယောက်ရှိပါတယ်။လူရင်ပြောရင်သူကအသက်ကြီးသွားမြေငယ်လေးကဇာရိတာဖောက်ပြန်လို့လူတိရှင်ကြားကွာရှင်ပြီးတားနှစ်ယောက်ကိုယူထားလိုက်ပါတယ်။အဲ့ဒီတားနှစ်ယောက်ကလည်းမိတဆိုးလေးတွေလို့ဖေရဲ့ချစ်ခင်မှုကိုတမီးတွေထည့်ပို့ပြီးခံစားရပါတယ်။အလွန်အလိုလိုက်ထားပါတယ်။ဒီသားတွေကယခုဆိုရင်အသက်20ကျော်လူမျိုးတွေဖြစ်နေပါပြီအဲ့ဒီမှာပြဿနာဖြစ်လာတာကတော့သူတို့ညီကိုနှစ်ယောက်မှာတအူးကတေလုံးလို့6တန်းနဲ့ကြောင်းထုတ်ခံရတယ်တအူးက10တန်းသုံးက6အဲ့ဒီလိုနေတော့ညီဖြစ်တဲ့အကောင်ကရွှေ5ချက်သားကျော်နဲ့ငွေ1000ခုပြီးသူ့အမေရှိတဲ့နေရာကိုထွက်ပြေးသွားတာယနေ့ထိစုံစမ်းလို့မရသေးပါဘူးနှစ်နှစ်ပြည်ပါတော့မယ်အေးအကိုဖြစ်တဲ့သူကတော့အခုကစ်ပေါ်ယောဂဆိုတဲ့မူရည်စေဝါတွေအလိုကျုံသုံးဆွဲမှုကြောင့်စိတ်တစစီုံကြီးမှလည်းဈေးပြက်ပြပါပြီဝတိကံစခန်းလေးရောက်ပြပါပြီတို့တော့မပြက်ဘူးပြန်ဆွဲတယ်မိဘစင်မျိုးတွေကပစ္စည်းတွေတိုးတယ်ရှူတယ်အမတွေညီမတွေစီကတောင်းမရရင်အတင်းလှူတယ်တခါတခါစိတ်ဖောက်ပြန်ပြီးဖေကြီးကိုတတ်မဲ့တကယ်ခဲ့လို့အမတွေညီမတွေကိုရရနဲ့လှန့်ပေါင်းအဲ့ဒီလိုရံကောင်မှုတွေများလာတော့ရဲခေါ်ဖန်ခိုင်းဖေကြီးကိုယ်တိုင်အမှုဖွင့်ပြီးထောင်ချပြရတယ်အခုရှစ်လကြာလို့လွတ်လာတော့ဖေကြီးကသင်္ကန်းပရိက္ခရာနဲ့ထောင်မှုဝသွားကြည့်ပြီးသူ့သားကိုဘုန်းကြီးเจ้าမှာကိုယ်ရင်ဝဲခိုင်းထားတာယနေ့ဆိုရင်10ရက်ရှိပါပြီဇလန်းကသုံးပါအောင်မလားမသိဘူးဒီကောင်သင်္ကန်းနဲ့ဘယ်လောက်မြင်မလဲအဲ့ဒါအခုကျွန်တော်ရေးပြတာကုံရဲမျက်စီထားပြီးဆေးရဝတ္ထုတစ်ပုဒ်ဖန်တီးလိုက်ရင်ဆေးရလက်တံနဲ့ဘလောက်ကောင်းမလဲလို့ကျွန်တော်စိတ်ကူးရမိတယ်ဆရာအဖိုးကြီးကလည်းသူ့သားကိုရင်ကိုဖက်စီချင်းတဲ့ဒီမဲ့ကိုထုံးဦးကျော်ကျွန်တော်ဝတ္ထုတစ်ပုဒ်ဖန်တီးနေစရာမလိုတော့ပါဘူးအခုခမရီးပြတာနေပဲပြည်စုံနေပါပြီခမဘာကြီးတော်စမောဆွဲတာစပြီးမှားလိုက်တာဒီမြင်ငယ်ရဲ့သားတွေကိုအချစ်လုံးအလိုလိုက်လို့မိရကြောင်းလူချမ်းသာကြီးတယောက်ဒုက္ခရောက်ရပါပဲဆိုတော့ကိုတော်ရာစီစာဖက်ပိသက်ကတီးကြပါပြီဗျာကြည်ရှိဝေဝေရေးပြနေစရာမလိုပါဘူးဒီလောက်နေပဲတော်ပါပြီကျေးဇူးတင်ပါတယ်ကိုထုံးဦးကျော်အခုခမရပေးလိုက်တဲ့ရခိုင်လုံးကြီးကိုဝှက်ထားပြီးဒီစာကိုရေးကြတာယနေ့22ရက်3လ86မှာအဆုံးသတ်ပါတယ်မနေ့7နာရီခွဲလောက်ကိုထုံးဦးကျော်နဲ့တကွစာဖတ်သူအားလုံးကျမ်းမာရှင်လန်းကြပါစီ ယခုဗီဒီယိုလေးကိုအဆုံးထိနားဆင်ပေးကြတဲ့စာချစ်သူမိတ်ဆွေများအားလုံးကိုကျွန်တော်တို့အတန်းစာ YouTube Channel လေးမှာအထူးပင်ကျေးဇူးတင်ရှိမိပါတယ်ခင်ဗျာကျွန်တော်ဖတ်ပြသွားခဲ့တဲ့စာအုပ်လေးကတော့စိတ်ကူးချိုချိုစာအုပ်တိုက်ထုတ်ဆရာကြီးတော်ရာဆွေကြီးကျွန်တော်ဘဝစကြောင်းနဲ့စာအုပ်ပဲဖြစ်ပါတယ်ရင်းစာအုပ်ထဲမှာကဏ္ဍငယ်ကောင်းငယ်များကိုခွဲ၍ဖတ်ရှုပေးနေခြင်းဖြစ်ပါတယ်ခင်ဗျာ
ရင်းတို့ဖက်ရှူရသည်မှာလဲနားစင်သည့်စာချစ်သူမိတ်ဆွေများမငြင်းဝေးရအောင်ပဲဖြစ်ပါတယ်။ထို့ကြောင့်ယခုနားစင်ခဲ့ရတဲ့အပုပ်ဤအဆက်ကိုနောက်ရက်မှာမပြတ်မကွက်တင်ဆက်ပေးသွားမည်ဖြစ်ပါသောကြောင့်ကျွန်တော်တို့အတန်စားဟုတ် channel လေးကိုကြိုက်နှစ်သက်ပါကလိုက်ရန် subscribe လုပ်ပေးကြဖို့တောင်းဆိုရင်းနှုတ်ဆက်လိုက်ရပါတယ်ခင်ဗျာ။စာချစ်သူမိတ်ဆွေများအားလုံးမင်္ဂလာရှိသောညချမ်းလေးကိုပိုင်ဆိုင်နိုင်ကြပါစေ။